ตัวอยู่ตรงสาขาตัวว่าสูรุษีเอ็กซ์ของมาโอ้ที่ได้ตัวเขาว่าโอ้ตัวเปลี่ยนยาตัวนั่งเปลี่ยนยาหาสูรุษีเนี่ยบางคนเซนิจาร์บ่เนาะเอ็กซ์จาร์โอ้ดีเทมาจังเงี้ยเลยลุยอะไรที่บาบลูนลุยมิวเรียนเนี่ยตัวในเซตตาริโอข้างเนี่ยเขามาตัวพี่ก็เลยตัวเปลี่ยนนั่งได้ยาพาพี่เลยสอบพยากรณ์พยากรณ์สังคมน้ำเขาน้ำทางเกเรพี่เต้นั่นก็เอลูปุ้ยเนี่ยเชิงมาสูรุษีที่ ทุกที่เป็นที่เยี่ยมมีดันสกาเลียวตัวเปียวเยี่ยงกันรับพี่เต้ตะคุโลมบ่เนาะนอกจากว่าจะรอว่าจะบ่เนาะเกิดเช่นมาอุ้ยตั้งแต่มามาชีเกิดเช่นมาอุ้ยมาสูรุษีเลยเนาะโอ้ที่จะได้ไหมยุราชกายกันเนี่ยบีร์เนาะเขียนชื่อเลยยี่ปีอ้อยเจ็บออกมายี่ปีอ้อยเจ็บเบี้ยมันน้องมือเลยลูจิเกตุมอักเข้มาเนาะตัวเอ็กเกิดเช่นมาอุ้ยมาเขียนชื่อว่าสุดท้องเลย เนาะสุดอดีตก็ดูข่าวอยู่ไม่ด้วยกันมาสุดท้องกันแล้วพี่เด็กชุดที่เป็นชิ้นนู้นก็หนึ่งเส้นเนาะเงี้ยต้องเสกวันที่จะเช่าทำมาสิเนาะไอ้ข่าวสุรุษีก็บอกว่าสามมาสุรุษีก็บอกว่านี่เนี่ยต้องอ่านสุรุษีเอเดียนบอกเนาะเอเดียนอุยงจางอุปยอร์เอร่าพี่เอซ่าบอกเนาะที่เกิดเช่นมาอุยงอารมณ์พี่เลยจังคันยินเส้นนี้มาอุปยอร์เนาะแต่สีดอกเป็นอุยงเนาะพี่ก็ส่งตัดเตอุยงรู้เลยพี่สุจาร์บอกเนาะ คือนักกูน่ะเยี่ยมนักการจิตวิทยาเด็กค่ะที่จ้าเด็กเช็คเลยจ้าบุรีฮาลีพี่พี่เมดิกาพี่พี่คลีบอ่ะเนาะนักสงฆ์เราอยู่จริงจังบ่เลยเนาะคือนักกูตัวอ๋อเยี่ยมมีดันสกาคันจิตโตเงี้ยสตงว่าเสียจุดว่าพยาวเนาะมีอารมณ์ดูกูเลยงาเจ้ากักกูขึ้นเสียรำมุ่ยงาดีงาอีลูโรดิ้งแก่เสียเจ้าเนี่ยจะเนี่ยลงที่เชิงโซเชียลจังพี่บาดีจ้า ข้าดอสเซนเนงาโกพี่เวจอนาเนจิมุเซรามุอีเจ้าสุริโกจุเอเวงาตัวโรโกชูรามุอีมีบอบยานเนพองโรมุอีงาอีวิญญ์โกฉันตานเนเวสวาสุริรามุดอจังงาดีมิงลาจังโกเมลียอีตัวพี่เวงาดีทาวยาพี่เชโรนัยสวันตัดดินเนมีอลินเซจังเปลี่ยนบิฮุโซอีเดนอเอ็มมาสุรุษเชมโอ้ตัวพี่ พัฒนาไปที่การนี้แสดงมาเลยสูตรเช่นเอลูกขันซาริมีอายุทัชมามีอายุรวมเทโรบเนาะที่มาตัวจะจับกันเทโรคาร์เรหัวหน้าเนี่ยทั่วทุกประเทศน่าเลยบ่เนาะน่าสงสารสาเรฮาริอาเลตคาร์เรตัวเราจูเรสโรตโตรเล่ซิมเปียริซานีอาร์บ่เนาะนั่นก็ไอ้ที่มาดูรูปเลสโรเรวิญญ์ตัวเองวิญญ์อันสูตรเช่นทวายพี่เป็นเจสุริโอรังตุไม่ว่าบีเดเนาะตัวสูตรเช่นเอร่าดีอาลงกูตัวไม่ว่าบีรูปเปียร์เร ปีนั้นข้ามาสูรุษีน้าสาวมาดูว่าท้าวพี่มาลามะสวนตัดดีมีอะไรใช่หรือตัวมาลงมาพี่ตัวบีสูรุษีน่าก็พยายามลงว่ายงจิมสีเราไม่เป็นเรื่องเราส่วนไอที่ตัวพี่เข้าใจเลยบ่เนาะเออนั่นคือสับพันเมที่โอเคเยี่ยมมีดันสกาเบคันจิโตเมนั่นสันติการนั่นเช่าเคลียร์พี่พยายาม ท้าวพี่ตั้งนานรอมุ่ยกิวนารอดีมาโกงดอจังอารอดีส่งเสียงจินตุมียาเพนิจ้าอีนั่นแน่ใจกิวนารอติโกขยันจ้าอีเทศารอดีจิมียาป้าอีงาวิญญ์ดบอหูมุกาท้าวพี่ดีงาอีอพอพี่จอมุ่ยทุกจังกูรอกูงามียลินอีกูรออีมียลินดอตุนเนกูรอกูชาดอตุอีเสวิญญ์อาท้าวพี่เจสุพิจอมุ่ย แกเดินดอมมือมีหูมีอะไรเลยยังว่าสั่งยังนี่ก็อีอันนี้เลน่าอยากอะไรข้างจารอตัวเนาะนั่นเนี่ยใจมาตัวเอะทานลูกชิ้นตัวแต่เชียร์อะไรแบบตัวด้วยมีดาพิมพ์มาวะเนาะกิวนาติโกพี่ยังกิวนาตัวเปียงคันซาส่วนเนี่ยเปียงพี่ว่าอะไรนั่นค่ะตัวมีอะไรเช่นเปียงยาอะไรกูน่ารู้ว่าวิญญาณสูญเสียชีวิตเราเลยอารมณ์ตัวไม่ไปบีเดตรีเลมียาเราเปียร์ที่มาจารอท้าวพี่ดีงาพบพี่เดสว่าตัววิญญาณเปียงตีลาเรพี่เนี่ยเปียพยาอุปยันตรียาลาเราตัวเปียร
ဘုရားရှင်ကိုမှာဆိုလို့ရှင်เนาะအာထောက်ရဖျားဆိုလို့ရှင်ကဲတင်တော်မူမယ်ဆိုသူကမျောလင်းလာပြီသူမှမျောလင်းချက်ရလာပြီအဲ့ဒါကိုစိတ်ရှိစွာသူစောင့်စားနေမယ်ဆိုတဲ့အကြောင်းလေးပြောလာတယ်เนาะကဲနောက်တစ်ခုလေးဆက်ဖတ်ရအောင်ယေမိမိဒန်စ်ကပဲခန်းကြီး 3:59ဆက်ခုနဲ့ငါနေ50ရှစ်ပေါ့เนาะသူကဖတ်ရအောင်အကျွန်ုပ်ဒီကိုရောကိုဟစ်အော်တော်ခါကိုရောဒီချင်းကတော်မူ၍မကြောက်နှစ်ဟုမိန့်တော်မူပြီးအိုထောက်ရဖျားကိုရောဒီအကျွန်ုပ်အသက်နှစ်ဆိုင်သောအမှုကိုဆောင်၍ရွေးနှုတ်တော်မူပြီး
ဒီကအောက်ပိုင်းနာရောက်တဲ့ခါမှာသူကသူကြအဖះပြောတာသူကြားတယ်ဆိုရကြတဲ့ကသူကတကယ်ကိုဖះနဲ့ပြန်ရှင်နေသွားတယ်ဖះကလည်းသူ့ကိုမျှော်လင့်တဲ့သူဖြစ်တဲ့အတွက်ကြောင့်သူနဲ့ပြန်စကားပြောလာတယ်ဒါမှမဟုတ်သူကကြားတယ်လို့သူကမသုံးထားနော် အကြောင်းနဲ့လို့မိန့်တော်မူတဲ့သူကြားတာဖြစ်တယ်ပေါ့နော်ဒါနောက်ဆုံးမှာသူ့ရဲ့အသက်နဲ့ဆိုင်တဲ့ဟာကိုလည်းဘုရားကသူ့ကိုရွေးနှုတ်ပြီလို့နော်အဲပြန်ပြီးတော့သူဟာဆိုလို့ရှိရင်ပျောက်ပျောက်စုံဝန်ခံလာတဲ့ခါမှာသူတို့ကကဲတင်ခြင်းကိုပြန်ရလာတယ်ဆိုကြောင်းလေးကိုရေးထားတယ်ပေါ့နော်ဒါလေးကချင်းလေးပေါ့ဆိုတော့ပထမအရင်စိတ်ပြတ်တဲ့ဟာဘုရားတော်မရှိတော့ဘူးနော်ဘာမှလည်းဘုရားဆိ
စဉ်သွားအောင်ဂေသရှေမန်ဥယျာဉ်မှာသခင်ယေရှုရဲ့နော်ရောက်ခံရတဲ့နာကျင်ခြင်းတွေပေါ့နော်ဒီတောင်တောင်မှာရှိတဲ့ဂေသရှေမန်ဥယျာဉ်ဆိုရှင်ဟိုစဉ်းစားကြည့်လေနော်ခင်ယေရှုဟာဒီမှာသူကပြောသလိုပေါ့သူ့ကိုအတ်တော့မယ်ဆိုတော့ तू သိတဲ့အချိန်မှာ तू သိတယ်နော်ကြိုပြီးသိတယ်ကျမတို့လည်းဒီလိုပဲပေါ့နော်ကျမတို့တိတ်ပြီးတော့ဟိုတခုခုကိုမသိဟိုကျမငငယ်တော့လည်းဒီလိုကျမအဖေမေကဘာမှမရိုက်ဘူးတခါပဲရက်ခံရတယ်မကောင်းတော့တော်တော်လေးဆိုးလို့ဒါပဲအဖေကတော့လေကြီးလာတဲ့ခါကျဆိုးလို့ရှိရင်ထိုင်ဆိုဆုံးမတယ်ပေါ့နော်ထိုင်ဆိုပြီးတော့ပြောတော့ပဲအဲ့လိုပြောတဲ့ခါမှာဆိုစိတ်ထဲမှာဘလို့ဖြစ်လဲဆိုတော့ရိုက်ထလိုက်တာပြီးရောတစ်ချက်တည်းပဲတစ်ချက်တည်းပဲကြားရွေးအဖေကတော့စိတ်ရှင်းရှင်းနဲ့အမြဲရှင်းပြရတဲ့အချင်းရှိတယ်ပေါ့နော်ကျွန်မစိတ်ထဲမှာတော့ရိုက်လိုက်ရင်ပြီးရောပေါ့နော်ဒါနဲ့ဒီမှဒီလိုပဲခင်ယေရှုက तू ဖြစ်မဲ့ဟာကိုသိနေတယ်ဆိုလို့ရှိရင် तू ဘလို့ခံစားရမလဲဘလို့စဉ်းစားမိမလဲ तू နော်ဘလို့ခံရမလဲဆိုတော့မသိပဲနဲ့ဟိုခဏလေးပြီးွားတာမဟုတ်ပေါ့နော်သူတို့သိနေတဲ့အချိန်မှာ तू तू ဒီဟာကိုခံစားနေရဖြစ်တယ်နော်နောက်ပြီးတော့ तू ဟာဆိုလို့ရှိရင်လူတွေအတွက်နော်လူတွေအပြစ်တွေလှုပ်အားလုံးအတွက်ကိုဖျားနေပြီးတော့လှုပ်ဆေးခြင်းတဲ့ဟာကို तू ဟာဆိုလို့ရှိရင်လုံးဝမှာဖြစ်တာ तू သိတယ်နောက်ပြီးတော့သူအဆိုရှင်အဲ့ချိန်မှာဖျားခင်ကသူ့ရဲ့အဖကလည်းသူ့ကိုလှဲ့မချတော့ဘူးဆိုတာဖြစ်မယ်ဆိုတာလည်းသူသိထားတယ်เนาะအဲ့တော့သူကစိတ်ရောကိုယ်ပါခံစားရတာဖြစ်တယ်เนาะဒါကြောင့်မို့ချွေးဟာနေပြီးတော့သွေးလိုတော်ထွက်တယ်เนาะရှင်နုကခုနပြော22 44လေးကိုဖတ်ရအောင်ပြင်းစွာသောဝေဒနာကိုခံလျက်အထူးသဖြင့်ကြိုးစား၍ဆူတောင်းတော်မူ၏ချွေးထွက်တော်မူသည်ကမြေပေါ်၌ကျွေးသောသွေးဆက်ကဲ့သို့ဖြစ်တည်းတဲ့နော်သူ့ချွေးရသွေးလိုတော်မှာဖြစ်တယ်တဲ့ကြောင့်ကျမဒီတနေရာမှာဖတ်မိတယ်ပေါ့နော်ဆရာဝန်နေဒီရစိုနင်းလောက်တဲ့လူတွေကရေးထားတာသိပ္ပံပညာရှင်တွေကသူတို့ဘာပြောလဲဆိုတော့လူတွေကအယံစိတ်ညစ်အယံကိုဝင်နေတဲ့အချိန်မှာပေါ့နော်အထူးမြေချောက်ပြီးတော့စိတ်ညစ်တဲ့အချိန်မှာအထက်ကသွေးကြောသေးလေးကပေါက်ပြီးတော့ချွေးထဲမှာထွက်ပြီးတော့သွေးကျဆိုတာလုံးဝဖြစ်နိုင်တယ်တဲ့နော်ဒီလိုဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်မဖတ်ခဲ့ရတယ်နော်ဒါကြောင့်မို့ဘလောက်တောင်မှသူခံစားရမလဲဆိုတာကိုကျွန်မတို့စဉ်းစားလို့ရတယ်ပေါ့လေနော်နောက်တစ်ခုဖတ်ရအောင်ရှီမတ်သဲခရစ်ဝင်29ငယ်46သုံးချက်တည်းချိန်၌ယေရှုကအေလီအေလီလာဘာရှာမာလာအသနီဟုကြီးသောအတန်နှင့်ကြွေးကြော်တော်မူ၏အနက်ကကျွန်ုပ်ဖျားကျွန်ုပ်ဖျားအဘဲကြောင့်ကျွန်ုပ်ကိုစွန့်ပစ်တော်သည်ဟုဆိုလိုသည်ဒီမှာဆိုလို့ရှိရင်လည်းနော်သူဟာဆိုလို့ရှိရင်သခင်ယေရှုကလောဝကတရားနေပြီးသူအဖပေါ့နော်ဖခင်ဖျားကိုခေါ်တဲ့ခါမှာခေါ်တဲ့ချိန်မှာလည်းဟိုကိုသားကဒီလိုခေါ်နေတယ်ခံစားနေရတာဟောလဲထောက်ဝဲဖျားမြင်တဲ့ခါပဲမဲ့သူလှုပ်လို့မရဘူးပေါ့နော်မရဆိုဟိုမလှုပ်ချင်လို့လည်းမဟုတ်ဘူးလူတွေကိုကဲ့ချင်လို့လူတွေကိုချစ်လွန်းလို့သူကလည်းဒီတိုင်းပဲကြည်နေရတယ်ဒါကြောင့်မလို့သူအဲ့ဒီချိန်မှာလဲဖခင်အနေနဲ့လဲတဲ့စဉ်းစားကြည့်ပေါ့နော်သူ့ရဲ့နှလုံးထဲမှာလဲဒါနဲ့ထိုးခံရဆိုပဲသူလည်းခံစားနေရမှာတော့နော်ဒါကြောင့်မို့ကျမတို့ကဆိုလို့ရှိရင်အာနော်သူတို့ဟိုကြီးမားတဲ့အခက်ခဲနဲ့တွေ့တဲ့အချိန်မှာဆိုဒီတော့နော်သခင်ယေရှုရောဖခင်ရောကကျမတို့ကိုချစ်လွန်းလို့နော်သူတို့ခံစားပေးတဲ့ဟာတွေအလုံးကိုပြန်ပြီးတော့သတိရဖို့လိုတယ်လို့အနေနဲ့ပြောချင်ပါတယ်။နောက်တစ်ခုပြတ်သွားအောင်။ Okay အားနည်းမှုကိုစစ်မှန်သောနှလုံးသားဖြင့်စက္ကန့်ကိုခံခြင်းဟိုရှင်လူကခရစ်ဝင်ခန်းကြီး22ပဲနော်42ကိုဖတ်ရအောင်။အိုအဖာအလိုတော်ရှိလျင်ဤခွက်ကိုကျွန်ုပ်မှလွှဲတော်မူပါသို့တော်လေကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုရောအလိုရှိသည့်အတိုင်းဖြစ်ပါစေဟုဆုတောင်းတော်မူ၏နော်ဒီမှာဆိုလို့ရှိရင်သခင်ရှုကအဲ့ချိန်မှာသူကလူသားစစ်စစ်ဖြစ်တဲ့အတွက်ကြောင့်သူမှာအားနည်းခြင်းနဲ့ရှိတယ်စိုးရိမ်ခြင်းနဲ့ဖြစ်တယ်သူ့သူ့မှာရှိတဲ့တကိုယ်တွေလည်းသူဘာမှလှုပ်ဆောင်လို့မရဘူးဖြစ်တယ်နော်သူကဆိုရင်အဓိကကဘာလဲသူ့ရဲ့ဘာမှလှုပ်လို့မရတော့ဘူးဆိုတဲ့ဟာကိုသူကဖျားကိုဟိုနင်းပေါ့နော်
ဆင်မှန်စွာနဲ့အတန်လေးစိတ်ထဲကတကယ်ပဲအတန်လိုက်တယ်။ ဒါမဲ့သူမဖြစ်ရှင်တော့လေဖျားလို့တော့ဖြစ်ပါစေလို့ပြောလိုက်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ကဆိုလို့ရှိရင်လေပေါ့နော်ကိုရောကိုအာကိုကျင်ကိုကိုကိုအာကိုရာကိုလုံးမလောက်ရတော့ဘူးတိတ်ခက်ခဲလာလို့ရှိရင်တဲ့ဟိုကိုကိုကိုပဲအာလို့အာကိုဘယ်လိုလုပ်တည်လို့တည်မလို့ねလုံးဝကိုပေါ့နော်တကယ်ကိုအော်သန်တစ်ပေါ့နော်ဒီတကယ်ကိုပဲစစ်မှန်စွာနဲ့အတန်ရမှာဖြစ်တယ်နော်အဲ့ဒါမှပဲ ထာဝရဘုရားအနာမယ်ဆိုလို့ရှင်ဖျားရှီယာခွန်အားရပြီးတော့ကျမတို့ဆက်လက်ပြီးတော့ရက်တည်သွားနိုင်မှာဖြစ်တယ်တဲ့နော်အဲ့ဒါလေးကိုဒီမှာပေါ်ပြပါတယ်နောက်တစ်ခုကြည့်အောင်ဟုတ်ပြီတန်တရာကင်းသောယုံကြည်ခြင်းဖြင့်ဖျားခင်တန်အနိုင်ခြင်းဟေဘရဲဩဝါဒစာခန်းကြီး9ငယ်16ကိုဖတ်ရအောင်ဖျားခင်ဤသားတော်မှန်တော်လဲစင်းရဲဒုက္ခကိုခံတော်အားဖြင့်နားထောင်ခြင်းကြိုးချမ်းကိုသင်တော်မူ၏ထို့သောဆုံး
tu apa aku tu jauhne, kuna biasa terubah no, tu makan naik bu makan jenol le tu lama alai dia, balu saya tu pe tu jauh lupa no, pejat kau tu jauh lupa no, tapi tu alai di dekari kan biro duri dek kedi ni, no tu ti de, tu asal tejem asim yang tamyak de surau, pih mesurau tu ti de, dihau ramai dihau jauh de tu matuah meha, jangko kan zaman hati ni dole, tu asal sih lama jauh cibiro le alai dia balu no, tu ye dene Cuma tamyang leh ha, yang yang kau ni sura tu leh ti leh pi deh, no. Tapi cuma rual leh korang, no. Tu mian pialu mahu korang ni terkebe sepas wane jilu kekeh pi deh kama soye. Yang kami piasi mah, kau eh senario sunho biro piau anama pi deh, no. Piau ye pablo leh sura piat kini luruhat ni mah, no. Lapas om pi me sura, cuma ru ti bida pi deh bo, no. Kalau sekolah guna biar lebat, kini isu alai, tejian sih biar thamian dek khamas rusin taro, lapas semua no alun dek. Orang kata yoma orang zakan isi, ni sesiku payah. Piat kini go cedah tu dihu do, jangan si romu jentain, korau muda tu doi cioku, kateng no ya do, ni jono di biasa jadi go ngado di cai je no. Di jangan cileu cici apa no, tu dek cioku no. Biasibum hobi bano, elum yo piat kini cime solusin, piat kini cuma rujuk ciri tu hasilin, dene calusin piat kini kangsung ulo ma pite, lapasung ulo ma pite surau, cuma roti ara pite, no, natku doa, saya aji doa sudaunci, no, ni malay, apa ya aw sih nuga nasen nebeli sengalize cama. Todo sudang bima Yesu di tayyut biro do siya do piando ka turo di wane do seksi di ne ebyo le nejati go dwero mulin teno di ebe chao ebyo chata ni ta cha song san nao shi chin ni kinlu mi di chao song san cha lo hu sudang cha lo hu mei no mu yi no da ti ba no tkin shua du sudang toa tu toa taong ma taong ni ma tabeli ule sudang ni lo piore pian la ro tura eng ni no tura ero tkin shua piore minua winging aro Asyik deh, tapi macam naga amshi buat. Dalam cuma lo lihat kali, naga kansan ni amshi je cuma sudah ni ni aja tu ada deh. Dalam itu cuma lo cerita ame. Cuma lo dah di cuma lo apa no? Di lo mepiat tengah cima asalnya tu lo sih. Mepiat sudah ni lah kau ni. Baru esok, elok macam ni, ani deh cima negatif tu apa? Nom sore, yari, polu depan, polu depan ni. Asal orang show tu emi dia kama solusi. Cuma lo solusi di Sadang ye tuh sahun cium yau tau me, ekama kalau cinari shalom me, no, piasi malam ni orang jemput hari ekama solusi, pobi lo sejuta jasa hari pilam, no, sudang jin ilai jat tau me, no, semua show pobi lo tu kayu tau nang ni, bor no, terjang lo piat kaya naut ka, tikor sesa tau ma solusi net karep jor hari, no, ay malip pare, darom patol, no, piat kaya ada, no, tikaya kek kemia tuh kelusi le. Tuanmiao tu orang gula sisi nombor ye, nasi koma sungguh jin kahaya, duka kahaya. Tuanmiao tu orang kat kare, papi dah pide surau cuma ru jungu jungha metaliu ti tabo lure, lu no, natku doa. Okay, tu senji doa piha. Senju ka kerewen kanjin seni lezat tahun sapa me. Tua ka kau ni leman do di tinsha layu korogu abe cai. Eri pihat kian sudah ni leh cima solu, kian syuk sudah ni leh cima solusin. Ko ane ni tengji ni ya bu kau ni deman ya ya ular. Tilo we tiye time no, kian syua Emmanuel. Cemaru ne miasi leh pihat pihat leh cemaru. Cemaru ne tuhsi leh. Cemaru nama ni teng me. Cemaru go pihyan biro abe me surago. Oh, dekai jomba no.
ငါတစ္ဆာလက်ရလက်ဖြင့်ထောက်ပေးမည်เนาะဒါကိုကြည့်ချင်အပြင်ဖျားသခင်ကလည်းကျမတို့နဲ့မျက်ရှိတဲ့ခင်ရှုရလက်ရှိတယ်เนาะဘလို့အပြင်တို့ကျမတို့ခုနိုင်တယ်ဆိုလို့ရှင်တော့เนาะဒီဟိုအဖက်ဆက်အဝါရစာခန်းကြီး36မှာလို့ဆက်ဖျားအောင်ဆူတောင်းတော့ချက်မှုကဝိညာဉ်တော်အပြင်တင်တော့ရဲ့အတွင်းလုံးကိုခွန်အားနဲ့မြဲမှန်စေရတဲ့အဲ့ဒါကเนาะကျမတို့ကိုတန်ရှင်သောဝိညာဉ်တော်အပြင်ကျမတို့ရ
ော်ဝိညာဉ်တော်ကိုသခင်ခရစ်တော်ကထားပေးခဲ့တယ်ဆိုတာကိုကျမတို့အမြဲတည်ရပါလို့เนาะအဲ့ဒါလေးကိုပြောချင်တယ်နောက်တစ်ခုကโอเคกูดาลีก็တော့ဒီဒီဟိုจาวมาเนาะฟิลิเยนซีဆိုတော့ तू ก็တော့สปิริตชวลไรเตอร์ป่ะเนาะวิญญาณเนี่ยဆိုင်เนี่ยสาวတွေရေးတဲ့ဇာတ်ဆရာจาวဖြစ်တယ် तू ရေးတဲ့สาวက where is god when is heart ป่ะเนาะကျွန်တော်နာချင်းချင်းမှာဖះဖမာရှိတယ်ဒါမျိုးสาวတွေအများကြီးတော့ရေးတာတွေချားလူတွေလည်းရှိပါကျွန်မတော့ဒီဟာလေးဒီတုပ်လေးဖိုက်ပြီးတော့သဘောကျပါเนาะအဲ့အချိန်ကအဖြစ်ဖြစ်ကလေးကျွန်မဟိုတခုပဲပြောပြဒီဆရာ तू ကဒီလိုရေးတဲ့ဟာတွေ story တွေအဲ့ထမအများကြီးပဲပေါ့เนาะအဲ့အချိန်ကကျွန်မတယောက်ကိုပဲပြောပြမယ်သူအဲ့ဒီလူတွေကိုလည်းသူကရင်သွားတွေ့ရဲအားပေးစကားပြောတယ်နော်ပြီးမှသူဒီစာတွေရေးတာဖြစ်တယ်ပေါ့နော်အဲ့မှာသူပြောပြဒီမင်းကလေးတယောက်ပေါ့နော်သူ့နာမည်ကဂျိုနီတဲ့ဂျိုနီဟာဆိုလို့ရှိရင်သူဆက်ကျော်တဲ့အရွယ်မှာသူနားရှိတဲ့ရေကန်လေးမှာသူ့ရဲ့ညီမလေးနဲ့သူဟာခိုးစားပေါ့ရေကူးမလို့ဒါပေမဲ့သူကဒိုင်ဗင်ထိုးချလိုက်တယ်ရေကတိမ်တိမ်လေးဆိုတော့တဲ့သူရေအောက်ထဲမှာဘာနဲ့စောက်မိလဲမသိဘူးသူထဲကျသွားပြီးတော့အောက်ထဲအောက်ကျသွားတဲ့အခါမှာသူ့ကိုယ်လုံးကလှုပ်လို့မရတော့ဘူးသူတိလိုက်တယ်ဒါပေမဲ့သူဘလို့မှလည်းပြန်ထားလို့မရဘူးဒီမှာသူညီမသူ့လိုက်ရှာလိုက်ရှာလိုက်ရှာပြီးတော့အနောက်ကျတွေ့တော့သူ့ဆွဲမလိုက်တော့သူပေါ်တော့ပြန်ရောက်လာတယ်ပြီးတဲ့အခါတော့သူ့ဆေးရုံရောက်လာတယ်သူကဘလို့ဖြစ်သွားဆို neck down ပေါ့နော်ဒီ neck လက်မင်းအောက်ကနေအကုန်တေသွားတယ်ခြေတော်ကလက်ကအကုန်တေသွားတယ်ပေါ့နော်အဲ့လိုတေသွားတဲ့အခါကျတော့သူတို့ဆေးရုံမှာထုံးစံတမ်းပါเนาะဒီခေါင်းမှာဟိုတန်နဲ့ဖောက်ပြီးတော့လေဒီလိုဆွဲထားတယ်လေနောက်ခြေထောက်မှာလည်းနှစ်ခုကိုဆွဲထားတယ်ဘာလို့ဆိုတော့ဒီမှာထိခိုက်တဲ့နေရာပို pressure ရှိလို့ရှိရင်ဖိအားရှိရင်ပို့ပြက်သွားမှာဆိုလို့ပေါ့เนาะသူတို့ဆွဲထားတာယူခံရတယ်နောက်ကသူတို့ဒီလိုဟိုနင်းအိယာပြားပြားမှာတင်ထားတယ်တင်ထားပြီးလို့ရှိရင်ဒီလိုလူတွေကသူတို့ကအောက်ပိုင်းကလုံးဝမလှုပ်နိုင်ခြေရောလက်တွေရောဆိုတဲ့အခါကျတော့ဒီအသားနဲ့ဟိုဟာလှုပ်ရှားမှုလည်းမရှိတော့သွေးသွေးလှည့်လျှောက်တာသွေးလျှောက်ခြင်းကနဲတော့အနာတွေရမ်းဖြစ်တတ်တယ်ပက်ဆိုးပေါ့နော်ဖြစ်တတ်တဲ့အခါကျရှင်အဲ့အနာတွေတစ်ခါလေအယိုးထိတော်ရောက်သွားတယ်မဖြစ်အောင်နှစ်နာရီတစ်ခါဟိုဘက်ဒီဘက်လှည့်ပေးရတယ်ဆိုရှင်လူနာကကြည့်လို့ရှင်အပေါ်မှာတစ်ခုပေါ့နော်လာအုပ်လိုက်တယ်ပြီးလို့ရှင်နှစ်နာရီတစ်ခါအဲ့ဒီခုံကတင်တွေကဒီလိုလှည့်လိုက်လို့ရတယ်အောက်ကလက်ကင်ရံနေလှည့်လိုက်ဒီလိုဖြစ်သွားပါပေါ့နော်ဖြစ်သွားတယ်ဒါပေမဲ့လှည့်လိုက်မျက်နှာအောက်ရောက်သွားတော့ဒီမှာမျက်နှာမှာအဝိုင်းနေထားပေးတယ်တက်ရှူလို့ရအောင်သူကခေါင်းနှုတ်လှုပ်လို့ညခေါင်းလှုပ်လို့ရတယ်စကားပြောလို့ရတယ်ဒါပေမဲ့ဒီလက်တီရောခြေရောကိုလုံးနဲ့ဘာမှလှုပ်လို့မရဘူးပေါ့နော်သူကအဲ့လိုဖြစ်တဲ့ခါမှာသူပထမတော့သူလည်းပြန်ကောင်းမလားတော့မကောင်းတာခံအဲ့လိုပဲလူတွေကပဲလှုပ်ပေးရတယ်ပေါ့နော်သူရရင်လည်းရတာတော့သူသိတယ်ကုတ်ပေးပါဆိုတဲ့လူတွေကနည်းနည်းလှုပ်ပေးရတယ်ပေါ့နော်အဲ့လိုပဲ၃နှစ်လောက်ကြာတော့သူအရင်အရင်စိတ်သက်ကြလာတယ်တဲ့အဲ့ချိန်မှာသူ့ရဲ့အခင်ဆုံးတငယ်ချင်းတယောက်ကသူ့ကိုလာပြီးတော့ပြောတယ်တဲ့မင်းဟာတဲ့ဘာလို့ဟိုဘောလေနင်တယောက်တည်းဒီလိုခံစားနေရမှာပေါ့နော်ခင်ယေရှုလည်းဒီလိုခံစားရတာပဲဆိုတော့နင်ဘလို့များခံစားလို့လဲသခင်ယေရှုဘာငါလုံးခံစားရပါဘူးလို့သူကပြောတော့နင်စဉ်းစားကြည့်လေတဲ့လောကကတိုင်ပေါ်မှာသူ့လက်နှစ်ဖက်ကတန်နဲ့ရိုက်ထားတဲ့အတွက်သူလှုပ်လို့မရဘူးသူ့ခြေတော်နှစ်ချောင်းကိုလည်းတန်နဲ့ရိုက်ထားသူလှုပ်လို့မရဘူးနင်လိုပဲခြေဝက်လက်ကိုလှုပ်လို့မရဘူးကြောပုတ်မှာတဲ့သူပထမပိုင်းသူ့ကိုပေါ့နော်ကြောကြာဖွတ်တင်နဲ့ရိုက်ထားတန်ရတယ်ရှိအဲ့ဒါလောကကတိုင်ပေါ်မှာတခါတည်းသူ့ကိုကထားဆိုသူဘလို့တော့နားနေမလဲတဲ့ဒါလည်းသူလည်းလှုပ်လို့မရဘူးအဲ့တော့တဲ့နင်ခံစားနေရနင်တယောက်တည်းမဟုတ်ခင်ယေရှုလည်းဒီလိုပဲခံစားခဲ့အဲ့ဒီစကားဟောသူကြားတဲ့အခါမှာဆိုရှင် तू ကဩတဲ့ခင်ယေရှုကငါ့အတွက်ဘလောက်တောင်လှုပ်ပေးခဲ့တယ်ငါ့ကိုဘလောက်ချစ်လို့ငါတို့အပြစ်အတွက်ဘလောက်တောင်မှလှုပ်ပေးခဲ့တယ်ပေါ့နော်ဒါကြောင့်မလို့ငါဘာဖြစ်လို့စိတ်တက်တွေချပြီးတော့ဟိုကနေရတော့မလဲဆိုတော့သူ့ရဲ့စိတ်ကလုံးဝပြောင်းသွားပြီးတော့ तू ကတကယ်ကိုပေါ့နော် positive နဲ့ကောင်းတာပဲ तू စဉ်းစားပြီးတော့ तू အသက်ရှင်လာတဲ့အခါမှာတပြေးနဲ့ तू ဟိုတက်တက်တော့မထိုင်နိုင်ဘူးသူတို့ရှိမှ special wheelchair နဲ့ပေါ့နော်45 degree ဒီလိုထိတော့ तू ထိုင်နိုင်တယ်နောက်ပိုင်းကျတော့ तू က mouth artist လောက်လာတယ်ဟိုပစက်နဲ့လေပချီဆွဲတာလေအဲ့မှာ तू ဝင်ငွေတွေပါလေရလာတယ်သူ့အတွက်တော့ तू ဝင်ငွေရလာသေးတယ်နောက်ပိုင်းမှာကျတော့အဲ့ဒီတငယ်ချင်းကလည်း तू တို့ तू ဒီ wheelchair နဲ့ပေါ့နော်ဒီ beach တွေပါလေခေါ်ရတယ်ဟိုညာဒီနာခေါ်ရစကားမှာ तू ရဲ့ဘဝကလည်းဟိုမလှုပ်နိုင်တာလွယ်လို့အားလုံးကအဆင်ပြေသွားတယ်နောက်တစ်ခါ तू
Now by my two acusation, no public speaker, but not he say that chare lude, no, yan who are pitted lude to Ashianglo, Kuaya Shianglo to our solution, like be rot speak like pure, but hope pure poet to a light look table, no, a lot to boar to Elumule, Pida, come out to Babiolin, so in it, to draw name or not, they be etching my solution, to the Colon Piangama to Loanti, etching Jan to Charlipoma to a carnival to me and your line, and I live where to a Messi Mamian, we are to good deshines or to boil a pure whatever, no, oh, demand could join a little good tension. ငယ်ချင်းကအများကြီးကူညီသွားတယ်ဒါလည်းအရန်လို့တယ်ပေါ့နော်ဒါမဲ့ဟိုကျမတို့ဒီဆရာလည်းရေးထားလဲရှိပါကျမလည်းတင်တာတင်နံပါတ်ခင်တော့ကျမလည်းမှားခဲ့လို့တတိယလို့အဲ့လိုပြောတဲ့ခါမှာပဲဆိုကျမတို့ဒီလိုမျိုးလူတွေသွားတဲ့ခါကူညီရဟုတ်ပါတယ်ဒါမဲ့ဟိုမပြောမိဖို့သတိထားမှာတချို့တွေကရှိရယ်နင်းပါပြစ်တင်များရှိလဲမသိဘူးဖယောင်းတော့ဟိုနင်းပေါ့တောင်းမှလိုက်ပေါ့နော်အဲဒါမျိုးတွေဘယ်တော့မှမပြ
ဘူးတဲ့ဘတော်မှမပြောပါနဲ့နင်မအပြစ်တွေရှိလို့ပါညာပေါ့နော်အော်နောက်တစ်ခုကရှိသေးတယ်ထားပါတော့တချို့ဆိုလို့ရှိရင်ပေါ့နော်အိမ်ောင်တဲ့ကဟိုကင်ဆာနဲ့ဘောင်များစွာကြာပြီးတော့ခံစားပြီးမှဆုံးသွားတယ်ပဲထားလိုက်သွားပြီးတော့အေးအဲ့ဒါဆိုလဲကောင်းတာပေါ့သူဆက်မခံတော့ဘူးပေါ့နော်ဟိုသူ့အတွက်လဲကောင်းတယ်နင်းအတွက်လဲကောင်းတယ်အဲ့လိုမျိုးတွေဘတော်မှမပြောပါနဲ့တဲ့နော်ကျွန်မမှားခဲ့ဘူးလို့ပြောပြတာလေးနော်အဲ့ဒါကြောင့်မလို့ဟိုတက်မြစ်စကားလေးတွေမပြောမိဘူးသတိထားဒါတော့ဂျာမန်နည်းနည်းဟိုသတိရလို့ပြောပြတယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့သူအဲ့ဒီဒီအမျိုးသမီးလေးကနောက်ပိုင်းကျတော့သူအားပေးတဲ့စကားလိုက်ပြောကျွန်မတို့သူတို့ဒီအနောက်နိုင်ငံတွေထုံးစံမှာတော့ဘာပြောလဲဆိုလို့ရှိရင်တော့ I don't know what to say ပေါ့ငါဖတ်လို့ပြောမှမသိဘူးเนาะကျွန်မတို့အနေနဲ့ကျတော့ဆူတောင်းပေးနေမယ်ဟာလာမိသားစုအတွက်စိတ်ချမ်းသာမှုဆက်ဟာဖြစ်အောင်ဆူတောင်းပေးမယ်မင်းအတွက်စိတ်ချမ်းသာမှုဆူတောင်းပေးမယ်ကျွန်မတို့ဒါလေးတော့ပြောလို့ရတယ်ပေါ့လीเนาะโอเคနောက်တစ်ခု slide နောက်တစ်ခု okay ဒါကတော့တော်တော်များများသိချမှာပါเนาะ Nick Fujisik တဲ့သူနာမည်သူက Australian ဒါပေမဲ့အခုတော့ America မှာနေရပေါ့လေမွေးတွေကလက်မပါဘူးခြေထောက်ကလည်းမပါဘူးဒါပေမဲ့သူမှာခြေထောက်လေးတက်တက်တက်လေးဒါလေးပဲရှိတယ်ပေါ့နော်ဒီကျမဘာဖြစ်လို့သူ့ကိုဆိုနည်းနည်းစတွေ့တယ်စိတ်ဝင်စားလဲဆိုကျမအလုံးမှာလည်းဒီလိုကလေးမလေးကြောက်စင်ကမှကြည့်ခဲ့ဘူးတယ်ပေါ့လေအဲထားလဲပါတော့ဒါတော့မပြောပြအောင်အဲ့ဒါနဲ့ဒီသူဟာဆိုလို့ရှိရင်မွေးတော့ခြေလက်ကောင်ပါတယ်ငငယ်တော့ချောင်းတက်ချက်သူများတွေကသူ့အရန်နှိမ်နေဟိုစဖြစ်တယ်သူ့ကိုအော်နောက်တဲပြောင်းနေပေါ့နော်ဟိုနေဘူးလီလောက်တာတွေသူကအယံခံရတယ်အဲ့ခါကျတော့သူအယံဆက်နေတော့သူ့ကိုတတ်တယ်အောင်ခဏလို့လေဒါပေမဲ့မအောင်မြင်ဘူးဒါပေမဲ့သူ့မိဘကတော့သူ့ပုံမှာအယံကောင်းနေသူ့မိဘကသူ့အခုံလုံးအယံကိုဟိုဟိုအားပေးတယ်သူတို့ကလည်းခရီးရန်နေဖြစ်တဲ့အတွက်ကြောင့်ဖခင်နဲ့တရားနဲ့လည်းသွားတယ်အဲ့လိုမျိုးတွေတော့ရှိခဲ့ဒါပေမဲ့အဲ့ခါမှာသူကအသက်10နှစ်ရွယ်မှာအဲ့ဒီသူတို့ဘတ်တပ်ပေါ့နော်ရေချိုးတဲ့ခံခံကြီးထဲမှာသူကသူ့ကိုသူတော်ပြီးတည်တတ်တော့မယ်ဆိုပြီးတော့သတ်တည်တော့မယ်ဆိုပြီးတော့အိပ်လိုက်တယ်ဒါပေမဲ့သူတော့မရပြန်ထပလိုက်တော့အချိန်သူစဉ်းစားတယ်တဲ့ sorry အော်ရငါမိဘကလည်းငါကိုချစ်တယ်ပေါ့နော်ဖခင်ကလည်းငါကိုချစ်တယ်လို့ပြောတယ်ငါဘာဖြစ်လို့များဒီလောက်အသေးခံမလဲငါအကောင်းဆုံးငါတက်တောင်ငါလုံးမယ်လို့သူကပြောပြီးတဲ့ခါမှာသူနောက်ပိုင်းကြတော့သူ့ဘာသူစူးစမ်းပြီးလောက်ကင်တယ်ကျွန်မအဲ့ဒီဟိုမြင်ကြတွေ့ဦးတဲ့ဗီဒီယိုလေးနှစ်ခုမှတ်မိတာလေးပြောပြမယ်တခုကဘာလဲဆိုတော့သူအဲ့ဒီစကြောတဲ့ရွှေလောက်မှာပေါ့နော်သူ့အိမ်မှာလေသူကတယောက်တည်းနေတယ်သူတို့အဲ19 20ဆိုတယောက်တည်းနေကြသူကဆိုလို့ရှိရင်လေဒီ coffee ဖြော်ဖို့ကိုလေသူကသူလုပ်တယ်နော်သူတို့ဒီဘီရိုအဆင့်လေးပေါ့စပွဲပေါ့လေးကိုခုံလေးနဲ့ခုံထက်သွားတယ်သူတို့ဓာတ်ပူးတွေဘာတွေကလည်းလက်တန်ရှည်ရှည်လုပ်ထားသူပစက်နဲ့ပဲလုပ်တယ်နော်အဲ့လို coffee ဖြော်သူကသူအကုန်လုပ်သွားတယ်နော်တခုမချအဲ့မှာအများကြီးပြသွားတယ်သူလုပ်သွားလေးလေးရန်အအိုးပြောဟိုကောင်းတယ်လေဟိုကျမတို့အလုပ်မှာလည်းဒါလေးတွေကလူငယ်ကလေးတွေကိုကျမတို့ဟိုအချမ်းချမ်းပေးခဲ့ရတယ်ဆိုတော့ဒါလေးကြည့်တော့ကျမမှတ်မိနေ Okay အဲ့လိုမျိုးလုပ်ခဲ့တယ်နောက်တစ်ခါနောက်တစ်ခုကျတော့သူကအော်သူအခုတော့အိမ်အောင်ချပြကလေးလေး၄ယောက်ရပြီပေါ့နော်အယောက်ျားလေး၂ယောက်နဲ့မိန်းကလေး၂ယောက်ကတော့ twins လေးပေါ့လေအဲသူအားဆိုလို့ရှင်နောက်ပိုင်းမှာသူအားဆိုလို့ရှင်တရားဟောဧဝံဂေလိပေါ့နော်လိုက်ဟောတယ်ပြောတယ်သူဘဝအကြောင်းလည်းပြောပြတယ်အဲ့တခုမှဆိုရှင်ဒီဟိုဟာအင်ဒိုနီးရှားမှာနော်အင်ဒိုနီးရှားနော်အဲ့မှာသူတရားဟောတာကိုလာကြည့်လူတွေအများကြီးပဲအများကြီးမှအများကြီးအဲ့မှာဆိုရှင်သူတရားဟောလဲပြီးတော့လူတွေကလေဟာငိုကြတာငိုကြတာဆိုလဲအရှမ်းပဲเนาะပြီးတဲ့ခါကျတော့ယေရှုကခေတင်ချင်းယေရှုကိုလက်ခံတဲ့လူတွေလည်းအများကြီးပဲသူဟာဖခင်ကသူ့အသုံးပြုသွားတယ်သူဟာဖခင်စီပြန်လှည့်တော့တဲ့အချိန်မှာပေါ့เนาะအခုဆိုလဲသူဒီလိုပဲသူဟိုအမေရိကန်မှာသူအခုနေတဲ့ခါမှာအဲ့ college တွေထက်ချမ်းထက်တန်းချောင်းနေပေါ့เนาะလူငယ်တွေကိုခုနလိုပဲ public speaker ပေါ့
ခွန်အားရဖို့သူလိုက်ပြီးတော့စကားတွေပြောနေတယ်ဟိုအားပေးတဲ့စကားတွေเนาะဘယ်လိုခံယူရမလဲဆိုတာသူပြောတယ်နောက်သူပြောတဲ့ဒီစကားလေးတစ်ခုထဲမှာဒီမှာ when we feel like we don't have enough love ဆိုလို့ရှိရင်ကျမတို့ကကိုယ့်ကိုဟလာငါတို့ချစ်တယ်လို့မရှိဘူးလို့ထင်တဲ့အချိန်နဲ့เนาะဆိုလို့တော့ဒါပေမဲ့အဲ့ချိန်မှာကျမတို့ကဖခင်ကကျမတို့ချစ်တယ်ဆိုတာသိရမယ်ပေါ့เนาะ we don't have enough hope ငါတို့မှမျှော်လင့်ခြင်းမရှိတော့ဘူးလို့ထင်တဲ့အချိန်နဲ့အဲ့လိုထင်ခဲ့လို့ရှိရင်တဲ့နော်ဆိုလိုတာကျမတို့ကြတော့ကျမတို့မှာထောင်ရအသက်ရတယ်ထောင်ရအသက်ဖခင်နဲ့ကျမတို့သိပြီးရင်လည်းဖခင်ရှင်သွားမယ်ဆိုတာကျမတို့မှာမျှော်လင့်ချက်တွေရှိတယ် we start losing strength to live ကျမတို့ဟာတဲ့ဟိုအသက်ရှင်ဖို့ခွန်အားကတဖြည်းဖြည်းလျှော့နေသွားလိမ့်မယ်နော်ဒါမှမဟုတ်အရေးကြီးတာကျမတို့မျှော်လင့်ချက်ရှိရမယ် left ကိုသိရမယ်နော်ဒီနှစ်ခုကအရေးကြီးတယ်ဆိုသူပြောခဲ့တဲ့စကားလေးအဲ့ဒါလေးဖြစ်တယ်သူကတော့သူ့ရဲ့မိဘစပို့နဲ့သူ့ရဲ့ his belief သူ့ရဲ့ယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့ခံယူချက်အပြင်သူကဆိုရှင်ဟိုထောင်ရအသက်တက်ဆိုပြီးတော့သူကဆက်ပြီးတော့ပဲအသက်ရှင်နေဒီနေ့ထိပဲပေါ့နော်သူဘောကစဉ်းစားကြည့်တယ်နော်ခြေတော့လည်းမရှိလက်လည်းမရှိဆိုတော်တော်လေးကျမကကပြောကျမကြည့်ခဲ့ကောင်းမလေးဆိုသူလည်းဒီလိုပဲဒီမှာလေးဟိုမလေးမလေးသူကတော့အိမ်အောင်ကြပြီခလေးတွေပဲလည်းရနေပြီပေါ့နော်ဟိုနောက်တစ်ခုကခေနောက်ဆုံးဟာလေးသွားအောင်ဒါကြောင့်ကျမတို့ထိခိုက်နာကျင်ချိန်မှာဆိုလို့ရှင်เนาะကျမတို့တယောက်တည်းမနေပါနဲ့နာကျင်မှုများကျမတို့တယောက်တည်းမယုံကံ냐ပါနဲ့ဖျားသခင်ရှိတယ်ဖျားသခင်ရှိသွားပါနောက်ပြီးတော့ဖျားသခင်ကတားတော်တော်ပေးပြီးတော့ချစ်တဲ့အချစ်ကိုကျမတို့တတိယမယ်ခုနပြောပြီးပေါ့เนาะနောက်ပြီးတော့ဖျားသခင်ရဲ့ဒီကိုကျမတို့တကယ်မလုံနိုင်တော့ဘူးကိုတကယ်ကိုပဲစိတ်ဖျားကိုယုံယုံချီချီနဲ့လက်ကိုအလိုက်ပါเนาะနောက်ပြီးတော့ကျမတို့ကယုံချီချီနဲ့ဖျားသခင်နာမှာလဲဆက်ပြီးတော့ဆုတောင်းဖျားရှိလဲအနော်ဒီလိုမျိုးဆက်လုပ်မယ်။နောက်ကျမတို့ဘာဖြစ်လို့လဲဆိုတော့ဖခင်ကျမတို့အနာမအမြဲရှိတယ်။ကျမတို့ခွန်အားပေးပဲလူဖြစ်ဟိုဖခင်ဖြစ်တဲ့အတွက်ကြောင့်ကျမတို့စိတ်မပြတ်ဖို့ပေါ့နော်ပထမပိုင်းတော့ရှိမှာပါ။နောက်တဖြည်းဖြည်းတော့ဒီဟာကိုကျမတို့အချိန်ချင်းဟိုလှုပ်လာမယ်ဆိုလို့ရှိရင်ကျမတို့ရလာမှာဖြစ်တယ်။အဲ့တော့ကျမအခုပြောတော့ဒါဒီ case ကတော့အရင် severe case တွေပေါ့နော်အရင်ဆိုးဝါးတာတွေ။ဒါပေမဲ့ကျမတို့ကဒီလိုမျိုးတကယ်ဖြစ်ရင်ဒီလိုလုံနိုင်ဖို့ကြတော့ကျမတို့အခုနေ့စဉ်မှာခက်ခဲလေးတိတိလေးတွေပဲတွေ့ဒီ check လေးနဲ့ကျမတို့ဖျားနဲ့ဆုတောင်းမဖျားကိုအမယ်ဖျားနဲ့သွာလာထတ်တဲ့အကျင့်လေးတွေအခုတွေကလုတ်သွားလို့ရှင်တကယ်တမ်းကြီးကြီးမားမားတွေ့တဲ့ခါမှာလဲကျမတို့ဟာဟိုအနေပေါ့နော်ပြန်ပြီးတော့ဟိုဟာတွေ့သွားတဲ့ခါမှာဆိုလို့ရှင်ကျမတို့ဒါမှပိုရင်ဆိုင်နိုင်မယ်ဆိုတော့အခုတွေကဒီလိုမျိုးသွာလာရှင်တော့အကောင်းဆုံးဖြစ်တယ်ပေါ့လေနော်နော်တာပြီးတော့နောက်တစ်ခုကဆိုလို့ရှင်ကျမတို့တစ်ခါလေးဟိုဒီဘဝမှာခုနပြောလို့သူတို့ရဲ့ခန္ဓာမှာတော့ပြန်ပြည့်စုံခြင်းနေမရဘူးဒါပေမဲ့ဖခင်နဲ့သွားကြတယ်သူတို့ဝိညာဉ်နဲ့စိတ်မှာလွတ်မြောက်ခြင်းတွေရတယ်ပျော်ရွှင်ခြင်းတွေရလာတယ်ဒါတော့ဖခင်ကြီးဆူတောင်းလို့ရှင်ကျမတို့ဒီခန္ဓာကတော့မရတော့ဘူးမဟုတ်ဘူးเนาะဒါဖခင်ရဲ့အလိုတော့တစ်ခါလေးဖခင်ကသူ့အစီအစဉ်ရှိတယ်တချို့ကျမတို့လည်းကြောက်မှာပါเนาะ cancer first stage ဖြစ်နေတယ်ဒါပေမဲ့ပြန်ကောင်းသွားတာတွေเนาะနောက်ဆုံး AIDS အဆုံး stage တိရောက်နေတဲ့လူတွေပြန်ကောင်းသွားပြီးတော့ဖျားမှုတော့ဆောင်းနေဒါတွေလည်းရှိပါတယ်เนาะဆိုတော့ကိုယ်ဟာဆိုလို့ရှိရင်ဘရောမမျှော်လင့်ခြင်းကိုဟိုနေဟိုမျှော်လင့်ခြင်းကိုအမြဲထားပါเนาะဖျားရဲ့ချစ်ခြင်းကိုအမြဲသိပါပေါ့လीเนาะနောက်ဟို okay ဟုတ်ပြီဒါကြောင့်ဒီလိုခန္ဓာကိုမရတော့လေကျမတို့ကတစ်ဖက်ခံရောက်တဲ့အချိန်မှာတော့အားလုံးကပြည့်စုံပြီးတော့ထောက်ရအသက်နဲ့အမြဲတမ်းသက်ရှင်ရမှာဖြစ်တယ်လို့ဒါလေးပဲပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်